ဒီနေ့မှာတော့ Google Lens ရဲ့အရန်မိုက်တဲ့ feature တွေကြောင့်ပြောပြပေးချင်ပါတယ်အဲ့တော့ Google Lens ကိုဘယ်လိုနေရာတွေမှာသုံးလို့ရလဲဆိုတာစိတ်ဝင်စားတယ်ဆိုရင်အတူတူလိုက်ကြည့်လို့ရပါတယ်နော် Google Lens ကကိုယ့်ရဲ့ဖုန်းမှာမရှိသေးဘူးဆိုရင်ဒီ Play Store ထဲကိုသွားလိုက်ပါသွားပြီးသွားရင်ဒီမှာ Google Lens လို့ရိုက်လိုက်ပါဒါဆိုရင်ဒီမှာ install လုပ်လို့ရသွားပါမယ် Play Store ကနေ download လုပ်ပြီးသွားပြီဆိုရင် Google Lens ကိုဖွင့်လိုက်ပါ Google Lens ဖွင့်ပြီးသွားပြီဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ screenshot လုပ်ထားတဲ့စာတွေကိုကျွန်တော်တို့ဒီ desk copy လုပ်ပြမှာပေါ့နော်အဲ့တော့ screenshot ကစာတွေ desk copy လုပ်တယ်ဆိုတာကဘာလဲဆိုတော့ဒီကိုရိုက်ထား screenshot လုပ်ထားတဲ့စာတွေကိုဒီစာသားအဖြစ်ပြောင်းခြင်းနဲ့ဆိုရင်ကိုရိုက်စရာမလိုဘူးဒီ Google Lens ကိုသုံးပြီးတော့အလွယ်တကူကျွန်တော်တို့ desk စာသားအဖြစ်ပြောင်းလို့ရတယ်ပေါ့နော်အဲ့တော့ Google Lens ကိုသွားမယ်ပြီးရင်ကိုရိုက်ထားတဲ့ screenshot ရှိတဲ့နေရာကိုသွားမယ်ပေါ့နော်ကိုစာသားအဖြစ်ပြောင်းခြင်းနဲ့ပုံရှိတဲ့နေရာကိုရွေးလိုက်ပါမယ်ကျွန်တော်ဒီမှာတော့ဒီ Facebook မှာ screenshot လုပ်ထားတဲ့စာလေးကိုရွေးလိုက်ပါမယ်โอเคဒါဒီကျွန်တော်ဒီ screenshot လုပ်ထားတဲ့စာလေးပေါ့နော်ဒီလိုလေးတွေ့ရမယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကစာသားအဖြစ်ကိုယ့်ရဲ့ဖုန်းထဲမှာကူးပြီးတော့တင်ထားခြင်းနဲ့ဒါမှမဟုတ်တနေရာမှာစာသားအဖြစ်ပြန်သုံးခြင်းနဲ့ဆိုရင်ဒီမှာ text ဆိုတဲ့နေရာလေးကိုသွားပါမယ်ဒီအခုဝိုင်းပြမယ့်နေရာလေးပေါ့နော်ဒီ text ဆိုတဲ့နေရာလေးကိုသွားလိုက်ပါအဲ့ဒီ text လေးကိုနှိပ်လိုက်မယ်ပြီးရင်ဒီမှာ select all ဆိုတာလေးကိုနှိပ်ပေးပါselect all နေလိုက်ပါဒါဆိုရင်ဒီမှာ slip လောက်ထားတာလေးတွေတွေ့မယ်ပြီးရင်ဒီမှာ copy text ကိုနှိပ်ပါโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစာလေးတွေကိုကိုယ်တိုင်ရိုက်စရာမလိုဘဲနဲ့ဓာတ်ပုံတွေကစာသားတွေကိုကျွန်တော်တို့ဒီစာသားအဖြစ်အလွယ်တကူပြောင်းလို့ရသွားမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကို copy လုပ်ပြီးတော့ဒါကို note ထဲမှာဖြစ်ဖြစ် Facebook ပေါ်မှာ post လုပ်တာပဲဖြစ်ဖြစ်တနေရာမှာဒါကျွန်တော်တို့ပြန်သုံးလို့ရပါတယ်ဒီမှာတော့ဥပမာအနေနဲ့ကျွန်တော် note ထဲမှာအဲ့စာလေးကို save လုပ်ပြပါမယ်ဒီမှာကြာလေးဖိထားပြီးတော့ paste လုပ်လိုက်မယ်โอเคဒါဆိုလို့ရှိရင်ဒီစာလေးတွေကိုကိုယ့်ရဲ့ဖုန်းထဲမှာတင်လို့ရပါပြီပေါ့နော်အဲ့တော့ဒီနီလန်းလေးသိမယ်ဆိုရင်ဒါကိုယ်တိုင်စာရိုက်စရာမလိုဘဲနဲ့ဒီ screenshot လုပ်ထားတဲ့ပုံလေးကနေစာသားဖြစ်ပြောင်းလဲယူလို့ရမှာဖြစ်တယ်ပေါ့နောက်တစ်ခုကကျွန်တော်တို့ translate လဲလုပ်လို့ရတယ်ဘာသာပြန်တာပေါ့နော်ကိုနားမလဲတဲ့ဘာသာစကားကိုမြန်မာလိုပြန်ပြောင်းကြည့်ခြင်းတဲ့အခါမှာလည်းဒီ Google Lens ကိုသုံးပြီးတော့အလွယ်တကူဒါ translate လုပ်လို့ရတယ်အဲ့တော့အဲ့ကောင်လေးကိုတစ်ချက်ကြည့်ပါမယ်Google Lens ထဲပြန်ဝင်လိုက်ပါမယ်ဒီမှာကျွန်တော် screenshot လုပ်ထားတဲ့ဒီကောင်လေးကိုရွေးလိုက်မယ်โอเคကျွန်တော်ဒီမှာခုစဒီနေထားတွေ့ရတဲ့ text ဆိုတာလေးကိုနှိပ်လိုက်ပါမယ်အဲ့တော့ဒီစာသားလေးတွေကူးကျင်တယ်ဆိုတော့ခဏနေရာပြောသလို select all copy လုပ်လိုက်လို့ရတယ်ဒီတစ်ခါကျွန်တော်တို့ကဒီအင်္ဂလိပ်စာကိုမြန်မာလိုဘာသာပြန်ကျင်တာဖြစ်တဲ့အတွက် text ရဲ့ဘေးမှာရှိတဲ့ဒီ translate ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်သူကဒီမှာအခုမြင်တွေ့ရတဲ့အတိုင်းပဲဒီမှာဗမာလိုမြန်မာလိုစာသားလေးတွေပြောင်းပေးသွားမှာဖြစ်တယ်ပေါ့နော်အဲ့ဒီစာသားလေးတွေကိုမြန်မာလိုပြောင်းပြီးတာနဲ့တပြိုင်နက်ကိုယ့်ရဲ့ဖုန်းထဲမှာတင်ထားခြင်းသေးတယ်ဆိုရင်တော့ဒီမှာ select all ကိုနှိပ်ပါ select all နှိပ်လိုက်ပါမယ်ပြီးရင် copy text လုပ်လိုက်ပါโอเคဒါဆိုလို့ရှိရင်အင်္ဂလိပ်စာသားတွေကနေကျွန်တော်တို့မြန်မာလိုပြောင်းပြီးတော့ကိုယ့်ရဲ့ဖုန်းထဲမှာ save လုပ်လို့ရသွားမှာဖြစ်ပါတယ်ဒါ Google Lens ကဒါအရန်မိုက်တဲ့ feature တွေပေါ့နော်နောက်တစ်ခုကကျွန်တော်တို့ကိုယ့်ဖုန်းထဲမှာ save ထားတာမျိုးမဟုတ်ဘဲနဲ့အပြင်မှာရှိတဲ့စာအုပ်မှာရှိတဲ့စာတွေကိုကျွန်တော်တို့ဒီ Google Lens နဲ့ပြောင်းပြီးတော့မှနော်စာသားအဖြစ်ပြောင်းတဲ့နည်းလမ်းလေးကိုစမ်းကြည့်ပါမယ်โอเคပြီးရင်ကျွန်တော်ဒီမှာဓာတ်ပုံတစ်ပုံရိုက်လိုက်ပါမယ်ရိုက်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ select all နှိပ်လိုက်ပါပြီးရင်ခဏနေရလို့ copy text နှိပ်လိုက်ပါမယ်โอเคဒါဆိုလို့ရှိရင်ကျွန်တော်စာအုပ်ထဲကစာတွေကိုကိုရိုက်စရာတစ်လုံးချင်းစီစာစီနေစရာမလိုဘဲနဲ့ကျွန်တော်ဒီမှာဒီစာသားတွေကိုအလွယ်တကူသုံးပြီးတော့သုံးပြလို့ရမယ် edit လည်းလုပ်လို့ရပါမယ်ပြီးရင်ကို note ထဲမှာတင်ကျင်တယ်ဆိုရင်လည်းကိုဖုန်းထဲမှာဒီစာသားဖြစ်တစ်ခါတည်းပဲတင်လို့ရသွားစေမှာဖြစ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ translate လုပ်ကြည့်ပါမယ်
Google Lens ကိုပြန်သွားလိုက်မယ်တင်လိုက်ပါမယ်ဒီမှာကျွန်တော်တို့ translate ကိုသွားလိုက်ပါမယ်translate ကိုနှိပ်လိုက်တာနဲ့ဒီမှာအင်္ဂလိပ်စာသားတွေကမြန်မာစာစကားလုံးလေးတွေတစ်ခါတည်းပြောင်းသွားပြီပေါ့နော်ပြောင်းပေးသွားတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကဒီတိန်းထားခြင်းသေးတယ်ဆိုရင်လည်းဒါဒီမှာ desk ကိုနှိပ်ပြီးတော့ဒီမှာဓာတ်ပုံရိုက်လိုက်မယ်ပြီးရင်ဒီမှာ select all ကိုနှိပ်ပေးလိုက်မယ်ပြီးရင် copy test လုပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီစာတွေကိုကိုယ်တိုင်းရိုက်ဆရာမလိုဘဲနဲ့ကိုယ့်ရဲ့ဖုန်းထဲမှာတင်လို့ရသွားမှာဖြစ်ပါတယ်